အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel လေးမှာကြိုဆိုပါရစေကျွန်တော်ရဲ့ channel လေးမှာဆိုလို့ရှိရင်နာဂလူငယ်များအတွက်ဘုဒ္ဓတရားဖြစ်ပေါ်ရာပြပြများနဲ့အခုဆိုလို့ရှိရင်လဲ grade 12 physics မှာကျောင်းသူများလေ့လာရမှာပုံမှုအဆင်ပြေစေရန်အတွက်ဆရာကြီးရဲ့ပို့ချချက်များကိုစုစည်းပြီးတော့ပြန်လည်တင်ဆက်ပေးထားတာပဲဖြစ်ပါတယ်ကျွန်တော်လည်းတူတူကြည့်ရှုကြအောင်ပါခင်ဗျာ Grade 12 Physics Chapter 4 Sources of Energy and Environmental Impacts Sources of Energy စွမ်းအင်ပင်ရင်းများနဲ့ Environmental Impacts သဘာဝပတ်ဝန်းကျင်ကိုရိုက်ခတ်မှုများဆိုတဲ့အကြောင်းကိုလေ့လာပါမယ် Energy resources are all forms of fuel စွမ်းအင်ပင်ရင်းတွေကလောင်စာပုံစံအမျိုးမျိုးဖြစ်တယ်လို့ပြောတယ်ဒီနေရာမှာလောင်စာလို့ပြောတော့လောင်တဲ့အစာမီးလောင်တယ်လို့ပဲမြင်ရောက်နိုင်တယ်ပေါ့တကယ်တမ်းကကြတော့မီးလောင်မှမဟုတ်ဘူးတစ်ခုခုကိုစွမ်းအင်ရအောင်တွန်းပေးနိုင်တဲ့အရာမှန်သမျှကိုပါဝါစွမ်းအားပေးနိုင်တဲ့အရာမှန်သမျှကို fuel လို့ခေါ်တယ်အကုန်လုံးကမီးမလောင်ဘူးဥပမာ nuclear fuel သူကမီးလောင်တာမဟုတ်ဘူးnuclear reaction ဖြစ်တာရေနံစီမီးလောင်နေဓာတ်ဆီမီးလောင်နေကြောက်မီးသွေးမီးလောင်နေအများစုကြီးကမီးလောင်ပြီးတော့မှအပူထွက်လို့လောင်စာလို့ခေါ်လိုက်တယ်အဲ့တော့လောင်စာလို့ပြောတိုင်း fuel ဆိုတဲ့စကားလုံးကမီးလောင်ရသောအရာမျိုးတိုင်းကိုပြောတာမဟုတ်ဘူး used in the modern world ဒီကနေ့ခေတ်မှာသုံးနေတဲ့လောင်စာတွေအားလုံးပါဝင်တယ် either for heating အပူပေးဖို့လည်းဖြစ်မယ် generation of electrical energy လျှပ်စစ်စွမ်းအင်တွေထုတ်ဖို့လည်းဖြစ်မယ် or for other forms of energy conversion processes တခြားစွမ်းအင်အမျိုးမျိုးကိုကူးပြောင်းဖို့အတွက်အသုံးချတာမျိုးလည်းဖြစ်မယ်ဘာလို့လဲဆိုတော့လောင်စာကိုသုံးပြီးတော့အပူနဲ့လျှပ်စစ်ပဲထွက်တာမဟုတ်ဘူးလေဆက်စွမ်းအင်ကိုသုံးတာလည်းရှိတယ် The different types of energy sources စွမ်းအင်ပင်ရင်းပုံစံအမျိုးမျိုးက cause ဖြစ်စေ more or less အင်္ဂလိပ်စကားကတော့အများနဲ့အနည်းပေါ့ဗမာစကားကတော့အနည်းနဲ့အများဆိုသလို impacts on the environment ပတ်ဝန်းကျင်ကိုသဘာဝပတ်ဝန်းကျင်ကြီးကိုအနည်းနဲ့အများဆိုသလိုရိုက်ခတ်မှုရှိ renewable energy sources ပြန်ပြည့်မြဲစွမ်းအင်အရင်းမြစ်တွေ non-conventional energy sources လို့ပြောတယ် conventional ပုံမှန်ဖြစ်သောဒါပေမဲ့တကယ်တော့သူကသမယိုးချဖြစ်သော non-conventional သမယိုးချမဟုတ်တော့သမယိုးချမဟုတ်တော့ဆိုတာကနေ့စဉ်မြင်တွေ့နေရသလိုသုံးနေတဲ့ထင်းမီသွေးတို့ရိုးထင်းကိုမီးရှို့တာတို့ gas ကိုသုံးတာတို့အဲ့လိုပုံစံမျိုးမဟုတ်တာမျိုးကို non-conventional energy sources လို့ပြောတယ် do not pollute ကညဉ့်ညမ်းစေတယ်ပေါ့ညဉ့်ညမ်းတယ်ဆိုတော့ရစ်ပတ်ပြီးသွားတာကိုပြောတာမဟုတ်ဘူးကိုမလိုချင်တဲ့အရာမှန်သမျှက pollution ကိုလိုချင်တဲ့ရေမှာအဲ့ဒီရေမတန့်ရင် water pollution လေမတန့်ရင် air pollution the environment and natural surrounding ဒီပြန်ပြည့်မြဲစွမ်းအင်အရင်းမြစ်တွေကသဘာဝပတ်ဝန်းကျင်ကိုမညဉ့်ညမ်းစေဘူးပတ်ဝန်းကျင်ကိုလည်းမထိခိုက်စေဘူး and require less expenditure ပြီးတော့ရင်းနှီးမြှုပ်နှံငွေကလည်းနည်းနည်းလောက်ပဲလို့စတင်တည်ထောင်တဲ့အချိန်မှာပဲသူကလိုတယ်ပေါ့နောက်ပိုင်းဓာကြီးကိုဆက်ပြီးတော့လေပတ်နေစေဖို့အတွက်ကြတော့ထိမ့်သိမ့်စရိတ်ပဲရှိတော့မယ်ကုန်ကျစရိတ်ထပ်မရှိတော့ In this chapter ဒီအခန်းမှာ we will learn ဘာလို့လေ့လာမယ် about different sources of energy စွမ်းအင်ပင်ရင်းအမျိုးမျိုးအကြောင်းကိုလေ့လာမယ် and their environmental impacts သူတို့ရဲ့သဘာဝပတ်ဝန်းကျင်ကိုထိခိုက်စေမှုတွေကိုလေ့လာ Grade 12 Physics Chapter 4 Section 1 က Energy Demand and Crisis ဆိုတဲ့အကြောင်းကိုလေ့လာပါမယ် Energy Demand ဆိုတာကစွမ်းအင်လိုအပ်ချက်များ Crisis ကအကျပ်အတည်း Energy is the basic necessity for life အသက်ရှင်သန်မှုအတွက်စွမ်းအင်ကအခြေခံလိုအပ်ချက်ဖြစ်တယ်
Energy demand is the term used to describe စွမ်းအင်လိုအပ်ချက်ဆိုတာဖော်ပြဖို့အသုံးပြုတဲ့စကားလုံးတစ်ခုဖြစ်တယ်။ဘာကိုဖော်ပြဖို့လဲ The consumption of energy by human activities လူသားတွေရဲ့လှုပ်ဆောင်မှုတွေအတွက်စွမ်းအင်အသုံးချမှုကိုဖော်ပြဖို့အတွက်အသုံးပြုတဲ့စကားလုံးအဲ့ဒါပါလေစွမ်းအင်လိုအပ်ချက် It drives the whole energy system ဒီစွမ်းအင်လိုအပ်ချက်ကြီးကပဲစွမ်းအင်အဖွဲ့အစည်းကြီးတစ်ခုလုံးကိုမောင်းနေနေတယ်ဆိုလိုချင်တာကလိုအပ်ချက်ရှိလို့စွမ်းအင်ထုတ်လုပ်ဖို့စွမ်းအင်အသစ်တွေရှာဖွေဖို့တွန်းအားပေးနေတာဖြစ်တယ် influencing ဩဇာလွှမ်းမိုးနေတယ် the total amount of energy use စုစုပေါင်းစွမ်းအင်သုံးစွဲမှုကို the locations and types of fuel use အဲ့ဒီစွမ်းအင်ကိုအသုံးချမဲ့နေရာကဘယ်နေရာလဲဘယ်လိုစွမ်းအင်အမျိုးအစားကိုသုံးပါလဲ in the energy supply system ဒီစွမ်းအင်ဖြည့်ဆည်းပေးမဲ့အဖွဲ့အစည်းကြီးမှာစွမ်းအင်သုံးစွဲမဲ့လူကဘယ်နေရာမှာရှိတာလဲဘယ်လိုစွမ်းအင်မျိုးကိုသူသုံးပါလဲအဲ့ဒီအပေါ်မှာမူတည်ပြီးတော့စွမ်းအင်လိုအပ်ချက်ကြီးကိုဖြည့်စွမ်းဖို့တွန်းအားပေးနေ and the characteristics of the technologies that consume energy ဒီစွမ်းအင်တွေကိုအသုံးချမဲ့နည်းပညာစွမ်းအင်တွေကိုအသုံးချမဲ့နည်းပညာရဲ့သဘောတဘာဝပေါ်မှာလည်းမူတည်တယ်သူသုံးမှာကလျှက်စစ်ဆိုရင်သူ့ကိုလျှက်စစ်စွမ်းအင်ထုတ်ပြရသူကဓာတ်ငွေနဲ့မောင်းမယ်ဆိုရင်သူ့ကိုဓာတ်ငွေထုတ်ပြရသူကဓာတ်ဆီနဲ့မောင်းမယ်ဆိုရင်သူ့ကိုဓာတ်ဆီထုတ်ပြရဒီစွမ်းအင်သုံးမဲ့နေရာကဘယ်နေရာလဲပင်လယ်ကမ်းခြေနားမှာလားကဲအဲ့ဒါဆိုရင်ကမ်းခြေပတ်ဝန်းကျင်ကိုဗဟိုပြုတဲ့စွမ်းအင်တွေဖြစ်တဲ့လေစွမ်းအင်ပင်လယ်ကရတဲ့စွမ်းအင်တို့ဒီရေစွမ်းအင်တို့ဒါတွေကိုထုတ်မှာပေါ့စွမ်းအင်လိုတဲ့နေရာကရေတကွန်တွေလိုရှိတဲ့နေရာမျိုးဆိုရင်တော့ရေအားလက်စစ်ကိုထုတ်မှာပေါ့အဲ့ဒီအပေါ်မှာမူတည်ပြီးတော့စွမ်းအင်ကိုထုတ်ပြီးတယ် Energy demand depends on စွမ်းအင်လိုအပ်ချက်တွေကမိခိုနေတယ်ဘယ်ပေါ်မှာမိခိုနေတယ်လဲ different socio-economic factors အမျိုးမျိုးသောလူမှုစီးပွားရေးအချက်အလက်တွေပေါ်မှာမိခိုတယ်လူနေမှုကဘယ်လိုလဲအဲ့ဒီလူတွေလုပ်တဲ့စီးပွားရေးဘယ်လိုလဲအဲ့ဒီပေါ်မှာမူတည်ပြီးတော့စွမ်းရည်လိုအပ်ချက်ရှိမှာပဲ such as population လူဦးရေထူထပ်တယ်ဆိုရင်စွမ်းရည်ပို့လို့မယ် urbanization မြို့ရွာတွေထူထောင်မှုမြို့သစ်ရွာသစ်တွေထူထောင်နေအဲ့ဒါဆိုရင်အဲ့ဒီနေရာအတွက်စွမ်းရည်တွေထပ်လို့လာ industrialization စက်မှုလုပ်ငန်းတွေထူထောင်မှုစက်မှုစုံကြီးတွေထူထောင်လိုက်ပြီဆိုရင်အဲ့ဒီနေရာအတွက်လည်းစွမ်းရည်လိုမှာပဲ net capital incomes အသက်တင်ရင်းနှီးမြုပ်နှံမှုပမာဏပေါ်မှာလည်းမူတည်တယ်အသက်တင်ရင်းနှီးမြုပ်နှံမှုဆိုတာကအရင်းအနှီးတွေကရတဲ့ဝင်ငွေပေါ်မှာပဲမူတည်တယ်အဲ့ဒီဝင်ငွေကိုပြင်ရင်းနှီးတယ်လောက်ခတွေမပါဘူး and development of technologies နည်းပညာဖွံ့ဖြိုးလာမှုနည်းပညာဖွံ့ဖြိုးလာမှုဆိုတော့အများကြီးစဉ်းစားကြရမလို့ဟိုတုန်းက TV မရှိဘူးအခု TV ရှိတယ် TV အတွက်လက်စစ်တက်အားလို့ဟိုတုန်းကကျိုးဖုံးမဲ့သုံးတယ်အခု handphone တွေသုံးလာကြတယ်အဲ့တော့အဲ့ဒီ handphone တွေအတွက် power လို့တယ်ကွန်ပျူတာတွေသုံးလာကြတယ် power လို့တယ်ဟိုတုန်းက line ကားပဲရှိတယ်အခုလူတိုင်းလိုအိမ်တိုင်းလိုကားတွေရှိတယ်အဲ့ဒီကားတွေအတွက်တက်စီတွေလိုလာမယ်နည်းပညာဖွံ့ဖြိုးလာသည်နဲ့အမျှလူဦးရေထူထပ်လာသည်နဲ့အမျှမြို့ရွာတွေများလာသည်နဲ့အမျှစက်မှုစုံတွေများလာသည်နဲ့အမျှစွမ်းရည်လိုအပ်ချက်တွေကလည်းများလာ energy demand forecasting စွမ်းရည်လိုအပ်ချက်ကိုခန့်မှန်းရတယ် is crucial သူကအင်မတန်အရေးကြီးတယ် for ensuring သေချာစေဖို့ future economic growth and environmental security အနာဂတ်စီးပွားရေးဖွံ့ဖြိုးမှုအတွက်ရောလူမှုပတ်ဝန်းကျင်ကြီးတစ်ခုလုံးလုံခြုံမှုအတွက်ရောစွမ်းရည်လိုအပ်ချက်ကိုခံမှန်းထားဖို့ကအင်မတန်မှအရေးကြီးတယ်။ဘာကြောင့်လဲ။စွမ်းရည်ရှားပါပြီဆိုရင်ကုန်စည်နှုန်းတက်လာမှာပဲ။အလုပ်ကိုင်ကြီးလည်းရှားပါလာ။ကုန်တဲ့ငွေရများလာ။ရတဲ့ငွေရနည်းလာ။အခါကျတော့ခိုးဆိုးလူရဲမှုတွေလည်းများလာ။
လုံခြုံမှုရှိတော့စီးပွားရေးဖွံ့ဖြိုးတိုးတက်မှုဆိုတာလည်းမရှိလာနိုင်တော့ There has been an enormous increase in the global demand for energy in recent years ဒီပြီးခဲ့တဲ့နှစ်ပိုင်းကာလတွေမှာကမ္ဘာလုံးအတိုင်းအတာကြီးနဲ့စွမ်းအင်လိုအပ်ချက်တွေကအများကြီးမြင့်တက်လာအကြီးအကျယ်မြင့်တက်လာဘာကြောင့်လဲ As a result of industrial development and population growth စက်မှုလုပ်ငန်းတွေအများကြီးဖွံ့ဖြိုးတိုးတက်လာတယ်လူတွေကလည်းများလာ Supply of energy is therefore far less than the actual demand Supply of energy စွမ်းအင်ဖြည့်တင်းပေးနိုင်တာက far less than အင်မတန်မှနည်းနေတယ် the actual demand တကယ်လိုအပ်တာထက်ကိုအများကြီးနည်းနေ because the population and new technology are always expanding လူဦးရေတိုးတက်မှုကလည်းအမြဲတမ်းများလာတယ် new technology ဒီပညာအသစ်တွေကလည်းအမြဲတမ်းထွန်းကားနေ demand for energy is expected to increase year by year အဲ့တော့စွမ်းအင်လိုအပ်ချက်တွေကလည်းတစ်နှစ်ထက်တစ်နှစ်ပိုပြီးများလာဖို့မျှော်လင့်ရ The energy crisis is စွမ်းအင်အကျပ်အတည်းဆိုတာဘာလဲ The concern that the world's demand on the limited natural resources that are used to power industrial society are diminishing as the demand rises. အဲ့တော့ the energy crisis စွမ်းအင်အကျပ်အတည်းဆိုတာဘာကိုပြောနေတာလဲ It's the concern ဘာနဲ့ဆိုင်နေလဲဆိုတော့ that the world's demand on the limited natural resources ကမ္ဘာကြီးရဲ့စွမ်းအင်လိုအပ်ချက်တွေကဘယ်ပေါ်မှာသွားပြီးတော့မိခိုနေရတယ်လဲဆိုတော့အကန့်အသတ်ရှိတဲ့သဘာဝအရင်းအမြစ်တွေပေါ်မှာသွားပြီးတော့မိခိုနေရတယ်။အဲ့ဒီသဘာဝအရင်းမြစ်အနည်းအကျဉ်းကပဲ that are used သူတို့ကိုသုံးနေရတယ် to power industrial society စက်မှုလုပ်ငန်းကြီးကိုမောင်းနှင်ဖို့ are diminishing as the demand rises လိုအပ်ချက်တွေကတက်လာနေတယ်ခုနပေးနိုင်တဲ့သဘာဝအရင်းမြစ်တွေကနည်းတဲ့ထက်နည်းလာနေတယ် It is a situation အဲ့ဒါကအခြေအနေတစ်ခုကိုရောက်နေတယ် in which ဘယ်လိုအခြေအနေမျိုးလဲ A nation suffers from a disruption of energy supplies disruption ပြတ်လတ်မှု disruptions of energy supply စွမ်းအင်ပြတ်လတ်မှု နဲ့ A nation suffers နိုင်ငံတစ်နိုင်ငံကကြုံရတော့မယ်အဲ့ဒါလိုကြုံရမယ့်အနေအထားကိုရောက်နေပြီတဲ့ Connected by increasing energy prices အဲ့တော့ဘာနဲ့သွားဆက်ဆက်နေတယ်လဲ Increasing energy prices ဓာတ်ဆီဈေးတွေတက်တယ်လောင်စာဆီဈေးတွေတက်တယ်စွမ်းအင်အရင်းမြစ်တွေရဲ့ဈေးတွေအကုန်တက်တယ်လျှပ်စစ်မီတာကတွေလည်းတက်တယ် That threaten အဲ့ဒါကချင်းချောက်နေတယ်ဘာကိုချင်းချောက်နေ Economics စီးပွားရေးကိုချင်းချောက်တယ်အမှန်ပေါ့ဓာတ်ဆီဈေးတက်တယ်သယ်ယူပို့ဆောင်ကတက်တယ်ကုန်စည်နှုန်းတက်တယ်အတက်ကြီးပဲnational security နိုင်ငံရဲ့လုံခြုံမှုကိုချင်းချောက်လာနိုင်ငံရဲ့လုံခြုံမှုကိုချင်းချောက်လာစီးပွားရေးအဆင်မပြေဘူးလူတွေကစားဖို့တောက်ဖို့ပတ်စံလိုတယ်ရတယ်လို့ရှာကြတော့မယ်အဲ့ဒါဆိုရင်နော်အနေရကမကင်းတော့ဘူး with 90% of the world's oil reserves ကမ္ဘာလောင်စာရဲ့90% က already discovered ရှာတွေ့ပြီးသွားပြီ People need to find new ways to make energy 90%ကရှာတွေ့သွားပြီလို့ပြောတာဒီစာအုပ်ဘယ်နှခုနှစ်ကရေးလဲမသိဘူး90%ရှာတွေ့ပြီးပြီဆိုပြီး10%ကျန်တယ်သွားပြောလို့မရဘူးဘာလို့လဲဆိုတော့ဒီစာအုပ်ဘယ်တော့ရေးလဲမသိဘူးသုံးဖို့အဆင်မပြေတော့ဘူးလူကလည်းပိုများလာပြီစက်မှုလုပ်ငန်းတွေကလည်းပိုပြီးတော့တိုးတက်လာပြီအဲ့တော့ People need to find new ways to make energy လူတွေကစွမ်းအင်အသစ်တွေပြုလုပ်ဖို့နည်းလမ်းရှာရတော့ Since the non-renewable resources of the energy ပြန်ပြည့်မြဲမဟုတ်တော့သို့မဟုတ်ပြန်မပြည့်နိုင်တဲ့စွမ်းအင်အရင်းမြစ်တွေက will not last long အကြာကြီးမခံဘူး and cannot be regained ပြန်လဲမရနိုင်ဘူး
The world is going to face ကမ္ဘာကြီးကရင်ဆိုင်ရတော့မယ်တဲ့အမှန်ကရင်ဆိုင်နေရပါပြီ The problems of energy crisis in near future သိမကြာခင်မှာစွမ်းအင်အကျပ်အတဲနဲ့ရင်ဆိုင်ရတော့မယ် Renewable energy has ပြန်ပြည့်မြဲစွမ်းအင်ဒီမှာတော့ huge potential ကြီးမားတဲ့အစွမ်းရှိဘာလို့ဖို့လဲ to provide solution အဖြေထုတ်ပေးမယ်ဘာအတွက်အဖြေလဲ to increase energy crisis တိုးပွားလာနေတဲ့စွမ်းအင်အကျပ်အတဲတွေရဲ့အဲ့ဒီစွမ်းအင်အကျပ်အတဲအတွက်အဖြေကိုသူပေးမယ် It is the key factor to the future of energy အဲ့တော့အနာဂတ်စွမ်းအင်ရရှိဖို့အတွက်လည်းဒီ renewable energy တွေကပဲအရေးကြီးတဲ့အကြောင်းအချက်ဖြစ်တယ်ပြီးတော့ food and economic security အစားအသောက်တွေပုံမှန်ရနေဖို့ပြီးတော့စီးပွားရေးစနစ်ကြီးတည်ငြိမ်မှုရှိဖို့ဘယ်ပေါ်မှာမူတည်နေတယ်လဲဆိုတော့ပြန်ပြည့်မြဲစွမ်းအင်အရင်းအမြစ်တွေကိုဖော်ထုတ်တဲ့အပေါ်မှာမူတည်နေတယ်Grade 12 Physics Chapter 4 Exercise 4.1 ကိုလေ့လာပါမယ်။ခုနေ့စာအုပ်စာမျက်နှာ43မှာရှိတဲ့ revision မေးခွန်း Why does the energy demand increase year by year? ဘာကြောင့်စွမ်းအင်လိုအပ်ချက်တွေကတစ်နှစ်တစ်နှစ်ပိုပြီးတော့များလာရတယ်လို့မေးထားပါတယ်။စာအုပ်ထဲကစာသားအတိုင်းပဲရေးပါမယ်။ Because ဘာကြောင့်လဲဆိုတော့ the population လူဦးရေရဲ့ a new technology နည်းပညာအသစ်တွေရဲ့က are always expanding အမြဲတမ်းတိုးပွားနေ demand for energy is expected to increase year by year စွမ်းအင်လိုအပ်ချက်တွေကလည်းတစ်နှစ်ထက်တစ်နှစ်တိုးလာမယ်လို့မျှော်လင့်ရပါတယ် Example 1 At present dayဒီကနေ့မှာ the rate of formation of fossil fuels ရုပ်ကြွင်းလောင်စာတွေဖြစ်ပေါ်တဲ့နှုန်းရုပ်ကြွင်းလောင်စာတွေဆိုတာဘာတွေလဲ coal petroleum natural gas ကြောင်မီးသွေးတွေလောင်စာဆီဓာတ်ဆီရေနံဆီတွေ natural gas သဘာဝဓာတ်ငွေ့တွေ is estimated to be about 4 billion kilowatt 4 times 10 to the power 9 kilowatt လောက်ရှိတယ်လို့ခန့်မှန်းတယ် and the world's consumption of energy is of the order of 10 to the power 17 BTU per year ကမ္ဘာကြီးတစ်ခုလုံးရဲ့စွမ်းအင်သုံးစွဲတဲ့နှုန်းက 10 to the power 17 BTU per year ဆိုပြီးတော့ပေးတာ show that သက်သေပြပါThe rate of consumption of fossil fuel ရုပ်ကြွင်းလောင်စာတွေကိုသုံးစွဲတဲ့နှုန်းသည် of the same order of magnitude as the rate of their formation အဲ့ဒီရုပ်ကြွင်းလောင်စာတွေဖြစ်ပေါ်တဲ့နှုန်းနဲ့ order တူတယ် order တူတယ်ဆိုတာပုံမှန်အားဖြင့်တော့ order of magnitude ရဲ့သဘောအရ10 to the power နဲ့ပြောရမှာ10 to the power 10 10 to the power 10တူတယ်ပေါ့အဲ့ဒါလို့အရှိဘက်ကကဏ္ဍတွေကတော့ 3.16 နှစ်အောက်ငယ်ရ and these energy sources are therefore non-renewable ဒါကြောင့် non-renewable ဖြစ်တယ်လို့သက်သေပြခိုင်းဖြစ်ပေါ်တဲ့နှုန်းကိုသူကကီလိုဝတ်နဲ့ပြီးသုံးတဲ့နှုန်းကို BTU per year နဲ့ပြီးကီလိုဝတ်ဆိုတာက joule per secondဒီမှာက BTU per year. Today's world consumption of energy is of the order of 10 to the power 17 BTU per year. This number need to be converted to kilowatt. BTU ကို kilowatt ကိုပြောင်းဖို့လိုတယ်။ဒီစာသားကြီးရေးစရာလိုသလားလို့မေးရင်စာမေးပွဲဖြေမှလိုတယ်ဆိုရင်လိုက်ဖြေလို့မရ။ဒီပု္ပ္ပစာကိုကြည့်လိုက်ရင်ဘာတွေ့တယ်လဲဆိုတော့လောက်ရတဲ့အလုပ်ကဒါလေးပဲရှိတယ်။ဒါလေးပဲရှိတယ်လောက်ရတဲ့အလုပ်က
အဲ့တော့ဒါဘယ်လောက်တန်တယ်လဲလို့မေးရင်တပတ်ပဲတန်ပု္ပ္ပာကြီးကအရှိကြီးမတွက်မချက်ပဲနဲ့မိကွန်းမေးတဲ့လူကမေးလိုက်ပါတယ်အမှတ်ပေးဖို့အတွက်အမှတ်တွေခွဲတဲ့အခါကျတော့ဒါလေးတစ်ချောင်းနဲ့တော့လေးမှတ်ပေးလို့မရဘူးအဲ့တော့ဒီမှာမိကွန်းကပြောထားတဲ့စာကိုပဲပြန်ရေးတဲ့အတွက်တစ်ခါတစ်မှတ်ထပ်ပေးတယ်ပေါ့2မှတ်နောက်2မှတ်ပဲကပေးမှာခုနိစာအုပ်ထဲမှာလိုက်ကြည့်မှာပေါ့ခုနိစာအုပ်ထဲမှာဒါရေးထားတယ်ရေး1မှတ်ဒါလက်တွေ့ကိုကြုံခဲ့တာတွေရှိပါတယ်ဘယ်တော့မှကျွန်တော်တို့မှာအမှတ်ပေးတာနဲ့ပတ်သက်ပြီးတော့ပြောင်းလဲပြီလို့ယုံကြည်ရပြီစိတ်ချရပြီအာမခံရပြီလို့မသေးချာမချင်းဘုံနှိစာအုပ်ထဲမှာရှိတဲ့စာကြောင်းတွေကိုကိုယ်သဘောနဲ့ကိုမဖြုတ်ပြလိုက်ပါဘူး။ကျောင်းသားကလည်းမသက်သာခြင်းပါနဲ့ဆရာကလည်းမဖြုတ်ပြလိုက်ပါနဲ့ဖြုတ်ပြလိုက်လို့တကယ်အမှတ်မရခဲ့တဲ့အတွေ့အကြုံတွေအများကြီးရှိပါတယ်။ဒါကြောင့်ဘုံနှိစာအုပ်ထဲမှာရှိရင်ရှိတဲ့အတိုင်းရေးပါကျွန်တော်တို့မှာလွန်ဆန်နိုင်တဲ့အနေအထားမရောက်သေးပါဘူးဒါကြောင့်ရေးဖို့ကျွန်တော်တိုက်တွန်းပါမရေးရင်ရောဘာဖြစ်လဲဘာမှဖြစ်ပါဘူးအမှတ်လျှော့မှလားမလျှော့ပါဘူးဒါမရေးထားရင်ဒီအတွက်ပြီးတဲ့တမှတ်ကိုမရတာပဲရှိတယ်စာမေးပွဲမှာအမှတ်စစ်တဲ့အခါမှာအမှတ်လျှော့တဲ့စနစ်မရှိဘူးအမှတ်ပေးတဲ့စနစ်ပဲရှိတယ်အဆင့်1 2 3 4တကြောင်တမှတ်ပေါ့၄ကြောင်ရေးတယ်၄မှတ်ရ3ကြောင်ရေးရင်3မှတ်ပဲရ2ကြောင်ရေးရင်2မှတ်ပဲရ1ကြောင်ရေးရင်1မှတ်ပဲရဒါကအမှတ်ပေးတာအမှတ်လျှော့တာမဟုတ်ဘူး using 1 BTU equal 1055 joule and 1 year is equal to 3.15 times 10 to the power 7 second 10 to the power 7 BTU per year BTU ကို1055နဲ့မြှောက်လိုက်တဲ့ဂျိုးဖြစ်သွား1 year ကို 3.15 times 10 to the power 7နဲ့မြှောက်လိုက်တဲ့ second ဖြစ်သွားတယ်အဲ့တော့ဒီမှာ joule per second joule per second က watt ဖြစ်ဒီဟာကိုကြည့်လိုက်တော့10 to the power 9ယူလိုက်ရင် kilowatt ဒီဟာက 3.162 ထက်ကျော်တယ်တကယ်တော့ order of magnitude လို့ပြောရဲဆိုရင်ဒါ 3.162 ထက်ကျော်တဲ့အတွက်ကြောင့်မလို့ဒါကို10 to the power 10လို့လောက်ရဒီအတိုင်းပဲဒါကလည်း 3.162 ထက်ကျော်တဲ့အတွက်ကြောင့်မလို့10 to the power 10လို့ယူရအဲ့လို10 to the power 10 10 to the power 10 2မှ order 2တယ်လို့ပြောတာဒါပေမဲ့အခုဒီမှာတော့ဒီမှာလည်း4တိုင်းပဲထားတယ်ဒီမှာလည်းဒီတိုင်းပဲထားတယ် hence the rate of consumption of fossil fuelကိုသုံးစွဲလိုက်တဲ့နှုန်းသည် is of the same order of magnitude as the rate of their formation သူတို့ဖြစ်ပေါ်တဲ့နှုန်းနဲ့ order တူတယ် and these energy sources are therefore non-renewable သူတို့သည် non-renewable လို့ပြောပါတယ်Grade 12 Physics Chapter 4 Section 2 က Sources of Energy စွမ်းအင်ပင်ရင်းများဆိုတဲ့အကြောင်းကိုလေ့လာပါမယ် In our daily life ကျွန်တော်တို့ရဲ့နေ့စဉ်ဘဝအသက်တာမှာ we use ကျွန်တော်တို့သုံးကြတယ် different forms of energy စွမ်းအင်အသွင်ပုံစံအမျိုးမျိုးကိုသုံးကြတယ်ဘယ်လိုဟာတွေလဲ such as heat energyအပူစွမ်းအင်တွေချက်ပြုတ်တဲ့နေရာမှာသုံးကြတယ် light energy အလင်းစွမ်းအင်မီးထွန်းကြတယ် mechanical energy စက်စွမ်းအင်ပန်ကားတွေဖွင့်တယ်ဓာတ်လေကားတွေမောင်းတယ်အမှုတ်ကျိတ်ဆက်တွေလဲကြတယ်အသားကျိတ်ဆက်တွေလဲကြတယ်အဝတ်လျှော်ဆက်တွေလဲကြတယ် electrical energy လျှပ်စစ်စွမ်းအင်ဒါကတော့ခုနပြောခဲ့တဲ့ energy တွေရဖို့လျှပ်စစ်ကိုသုံးကြတယ်တယ်လီဖုန်းမှာသုံးတယ်ကွန်ပျူတာမှာသုံးတယ် TV မှာသုံးတယ်ပြီးတော့ခုနအဝတ်လျှော်ဆက်လဲဖို့အတွက်လည်းလျှပ်စစ်လိုတယ်ပန်ကားလဲဖို့လည်းလျှပ်စစ်လိုတယ် chemical energy ဓာတုစွမ်းအင်ဘက်ထရီမှာသုံးတယ်ကျွန်တော်တို့ power bank တွေထဲမှာသုံးကြ and sound energy အသံစွမ်း the most common forms of energy အဲ့ဒီစွမ်းအင်အမျိုးမျိုးထဲကမှအသုံးများတဲ့စွမ်းအင်တွေကဘာတွေလဲဆိုတော့ heat အပူစွမ်းအင်နေစဉ်ချက်ပြုတ်ကြတယ် light အလင်းစွမ်းအင်မီးထွန်းရတယ် and electricity လျှပ်စစ်စွမ်းအင်လျှပ်စစ်လိုတယ်ဒါတွေကနေစဉ်လိုအပ်နေတဲ့ဟာ all the sources of energy စွမ်းအင်အရင်းအမြစ်တွေအကုန်လုံးကို
can be dividedပိုင်းခြားလို့ရတယ် into two categories အုပ်စုကြီးနှစ်ခုခွဲလို့ရအဲ့တော့စွမ်းအင်အရင်းအမြစ်တွေကိုအုပ်စုကြီးဘယ်နှခုခွဲလို့ရလဲနှစ်ခုခွဲလို့ရတယ် renewable sources ပြန်ပြည့်မြဲစွမ်းအင်သုံးတယ်မကုန်သွားဘူးထပ်ပြီးတော့ပြည့် and non-renewable sources of energy ပြန်မပြည့်နိုင်တဲ့စွမ်းအင်တွေသုံးလိုက်ရင်ကုန်သွားမယ်ဥပမာ nuclear စွမ်းအင် nuclear fission ဖြစ်နိုင်တဲ့သတ္တုတွေကိုမြေကြီးတွေကထုတ်ပြီးတော့သုံးရတယ်ဒါတွေကထပ်မဖြစ်ဘူးကုန်သွားမှာထပ်ဖြစ်ဖို့အတွက်နှစ်အများကြီးစောင့်ရအောင်ဒီလိုပဲရေနံကြောင်မီးသွေးဒါတွေကပြန်ဖြစ်ဖို့ကြာတယ်သုံးလိုက်ရင်ကုန်သွား a non-renewable resource ပြန်မပြည့်နိုင်တဲ့စွမ်းအင်အရင်းအမြစ်ဆိုတာက a natural substance သဘာဝပစ္စည်းတစ်ခုပဲခုနရေနံဆိုလဲသဘာဝပစ္စည်းပဲကြောင်မီးသွေးဆိုလဲသဘာဝပစ္စည်းပဲ that is not replenished ပြန်ပြည့်အောင်လုပ် with the speed at which it is consumed သုံးပြည့်တဲ့လောက်နှုံးနဲ့ပြန်ဖြည့်တဲ့နှုံးကလိုက်မမိနိုင်အဲ့ဒါလိုဟာမျိုးကို non-renewable resource ပြန်မပြည့်နိုင်တဲ့စွမ်းအင်ပင်ရင်လို့ခေါ်တယ် it is a finite resource အဲ့ဒီ non-renewable resource ပြန်မပြည့်နိုင်တဲ့စွမ်းအင်ပင်ရင်တွေကအကန့်အသတ်ရှိတယ် finite non-renewable energy resources ပြန်မပြည့်နိုင်တဲ့အသစ်လွယ်ထပ်မဖြစ်နိုင်တဲ့စွမ်းအင်ပင်ရင်တွေမှာ include ပါဝင်တယ်ဘာတွေပါဝင်တယ်လဲ coal ကြောင်မီးသွေးတွေ natural gas သဘာဝဓာတ်ငွေတွေ crude oil ရေနံစိမ်းတွေ and nuclear energy နျူကလ িয়ার စွမ်းအင်တို့ပါဝင်တယ် they occur in limited they occur သူတို့ကဖြစ်ပေါ် limited အကန့်အသတ်နဲ့ဖြစ်ပေါ်တယ် and exhaustible ကုန်ခန်းသွားနိုင်သောသို့မဟုတ်ပြက်လက်သွားနိုင်သော quantities amount နဲ့ပဲဖြစ်တယ် and cannot be regenerated in a short period of time အချိန်တိုအတွင်းမှာပြန်ပြီးတော့မထုတ်ဖော်ပေးနိုင် or use again and again ထပ်ခါလဲသုံးလို့မရဓာတ်ဆီမီးလောင်နဲ့အငွေ့ဖြစ်သွားတယ်ပြန်သုံးလို့မရဘူးကြောင်မီးသွေးမီးလောင်နဲ့ပြာဖြစ်သွားတယ်ပြန်သုံးလို့မရဘူး renewable energy sources ပြန်ပြည့်မြဲစွမ်းအင်အရင်းအမြစ်တွေကကြတော့ also called non-conventional energy sources conventional သမယိုးချဖြစ်သော non-conventional သမယိုးချမဟုတ်သောသမယိုးချမဟုတ်ဘူးဆိုတာကကိုယ်ပတ်ဝန်းကျင်မှာနေတတူဝသုံးဆွဲနေတဲ့ဟာမျိုးလူအများသုံးဆွဲနေတဲ့ဟာမျိုးမဟုတ်တာကိုပြောတာအဲ့တော့ renewable energy source တွေကိုနောက်တစ်မျိုးဘာလို့ခေါ်တယ်လဲ non-conventional energy source လို့ခေါ်တယ် are continuously replenished အဆက်မပြတ်ပြန်ဖြည့် by natural processes သဘာဝအဖြစ်အပျက်တွေနေအောင်ချီစွမ်းအင်ကိုဆိုလာပြားတွေနဲ့သုံးလိုက်တယ်နေကသူ့အတူသဘာဝအတိုင်းပုတ်ဆယ်တွေကနေပြီးတော့ရေစွမ်းအင်ကိုသုံးတယ်ဒီရေကနောက်မိုးရွာရင်သူ့အတူပြန်ပြေးလာဒီလိုပဲလေစွမ်းအင်နဲ့ဒလက်တွေလဲပြီးတော့ရက်စစ်ထုတ်တယ်အဲ့ဒီလေစွမ်းအင်ကသူ့အတူလေတိုက်ရင်ပြန်ပြီးတော့ရှိနေပါတယ်သဘာဝအတိုင်းပြန်ပြီးတော့ပြေး it is the energy generated by using wind အဲ့ဒီ renewable energy sources လို့ပြောတယ်ပြန်ပြည့်မြဲစွမ်းအင်ပင်ရင်းတွေက generated ထုတ်ဖော်တယ် by using ဘာကိုသုံးပြီးတော့လဲ wind တိုက်နေတဲ့လေတိုက်လေကိုသုံးတယ် solar နေအောင်ခြည်စွမ်းအင်ကိုသုံးတယ် hydro ရေစွမ်းအင်ကိုသုံးတယ် tides ဒီရေကိုသုံးတယ် etc စရှိသဖြင့်သဘာဝအတိုင်းဖြစ်တာတွေကိုသုံး they cannot be exhausted easily သူတို့ကအလွယ်တကူမပြတ်လက်သွားနိုင်ဘူး and can be generated ပြီးတော့ထုတ်ဖော်နိုင်တယ် at a constant rate ပုံသေးတန်ဖိုးတစ်ခုနဲ့တော့ကုန်သွားဖို့မရှိထပ်ပြီးတော့ပြည့်နေတယ်အဲ့တော့ကိုလိုတဲ့လောက်တန်ဖိုးတစ်ခုနဲ့ဂိမ်းသေးပုံမှန်ထုတ်နေလို့ရတယ် for their use
over and over again ထပ်ပြီးတော့နေရောင်ခြည်စွမ်းအင်ကျနေတယ်ကိုက solar panel ဘယ်နှခုနဲ့သုံးမလဲ9ခုနဲ့လားအဲ့ဒီ9ခုနဲ့ပုံမှန်တိုင်းထုတ်နေလို့ရတယ်သူကသူနေကပူနေလေစွမ်းအင်ထုတ်မယ်လေရဟတ်ကြီးဘယ်နှခုနဲ့လုံမလဲ3ခုနဲ့လုံမလား4ခုနဲ့လုံမလား5ခုနဲ့လုံမလားပုံမှန်လုံနေလို့ရတယ်လေကသူကသူတိုက်နေပါတယ် they can be produced or generated အဲ့ဒီပြန်ပြည့်မြဲစွမ်းအင်တွေ renewable energy တွေကိုထုတ်လုပ်နိုင်တယ်ထုတ်ဖော်နိုင်တယ် through natural processes တဘာဝဖြစ်စဉ်တွေနဲ့ကိုကမလုပ်ရဘူးမိုးရွာဖို့ကိုလုပ်ရမလို့ဘူးလေတိုက်ဖို့ကိုလုပ်ရမလို့ဘူးဒီရေအတက်ကြဖြစ်ဖို့ကိုလုပ်ရမလို့ဘူးသူကသူတဘာဝအတိုင်းဖြစ်တယ် at the rate greater than or equal to the rate of their consumption သုံးတဲ့အသုံးပြုတဲ့ပမာဏနဲ့ညီပြီးတော့ဖြစ်စေပိုများပြီးတော့ဖြစ်စေထုတ်ဖော်ပေးနေနိုင် non-renewable energy sources ပြန်မပြည့်နိုင်တဲ့စွမ်းအင်အရင်းအမြစ်တွေကကြတော့ are available only in limited supply အကန့်အသတ်နဲ့ပဲရနိုင် examples include ပြန်မပြည့်နိုင်တဲ့စွမ်းအင်အရင်းအမြစ်တွေမှာဘယ်သူတွေပါတယ်လဲဆိုတော့ fossil fuel ရုပ်ကြွင်းလောင်စာတွေ like coal ကြောက်မီးသွေးတွေ oil ဆီတွေဆီဆိုတာရေနံဆီရေနံစိမ်းနဲ့ပတ်သက်တာကိုပြောတာ natural gases သဘာဝဓာတ်ငွေတွေ and nuclear energy nuclear စွမ်းအင်တို့ပါဝင် it takes a long time အဲ့ဒါကအချိန်အကြာကြီးလို့တယ် often millions of years နှစ်သန်းနဲ့ချီပြီးတော့ for these resources to be replenished အဲ့ဒီပြန်မပြည့်နိုင်တဲ့စွမ်းအင်တွေကိုသုံးပြလိုက်ရင်ပြန်ပြည့်ဖို့အတွက်အချိန်ကနှစ်သန်းနဲ့ချီပြီးလိုအပ်တယ် renewable resources are replenished naturally ပြန်ပြည့်မြဲစွမ်းအင်တွေကကြတော့တဘာဝအတိုင်းပြန်ပြည့် and over short periods of time အချိန်တိုအတွင်းမှာပြန်ပြည့် so are in a virtually and limited supply အဲ့တော့သူတို့ကိုအကန့်အသတ်မရှိပြန်ဖြည့်နေတယ်လို့ယူဆလို့ရ examples include အဲ့ဒီပြန်ပြည့်မြဲစွမ်းအင်တွေထဲမှာဘယ်သူတွေပါတယ်လဲဆိုတော့ solar energy နေစွမ်းအင်ပါတယ် hydro energy ရေစွမ်းအင်ပါတယ် wind energy လေစွမ်းအင်ပါတယ် and geothermal energy မြေတွင်းအပူစွမ်းအင်တို့ပါဝင်ကြတယ်အဲ့တော့ဒီပုံလေးမှာတော့ energy resources တွေရဲ့ပုံတွေကိုပေးထားတယ် types ဒီရေတွေ sun နေစွမ်းအင်တွေ water waves ရေလှိုင်းတွေကရတဲ့စွမ်းအင်တွေ fossil fuel ရုပ်ကြွင်းလောင်စာတွေ nuclear fuels nuclear ဓာတ်ပေါင်းဖိုကရတဲ့ nuclear reaction ကထွက်လာတဲ့စွမ်းအင်တွေ nuclear လောင်စာတွေ biofuel ဇီဝလောင်စာတွေ wind လေစွမ်းအင်တွေ hydroelectricity ရေစွမ်းအားတွေ geothermal မြေတွင်းအပူစွမ်းအင်တွေ types ဒီရေတွေဒါတွေပါဝင်ပါတယ် chapter 4ရဲ့ exercise 4.2 မှာတော့မျက်နှာ44က revision လေးတစ်ပုဒ်ပဲရှိပါတယ် what is the main source of energy လို့မေးထားပါစာအုပ်ထဲကအတိုင်း the sun is the main source of energy လို့ဖြေရမှာပါGrade 12 Physics Chapter 4 Section 3 က non-renewable sources of energy ပြန်ပြည့်မြဲမဟုတ်တဲ့သို့မဟုတ်ပြန်မပြည့်နိုင်တဲ့စွမ်းအင်အရင်းအမြစ်တွေရဲ့အကြောင်းကိုလေ့လာပါမယ်ပထမဦးဆုံးလေ့လာရမှာက fossil fuels ရုပ်ကြွင်းလောင်စာတွေရဲ့အကြောင်းကိုလေ့လာပါ fossil fuels ရုပ်ကြွင်းလောင်စာတွေကတော့ such as ဘယ်လိုဟာတွေလဲ coal ကြောက်မီးသွေးတွေ oil ရေနံတွေ and natural gas သဘာဝဓာတ်ငွေတွေ are important non-renewable sources of energy အဲ့ဒီခုနပြောခဲ့တဲ့ကြောင်မီးသွေးတို့ရေနံတို့သဘာဝဓာတ်ငွေတို့ဆိုတာအရေးကြီးတဲ့ပြန်မပြည့်နိုင်တဲ့စွမ်းအင်အရင်းမြစ်တွေဖြစ်တယ်
Carbon is the main constituent of these fossil fuels. အဲ့ဒီရုပ်ကျွင်းလောင်စာတွေထဲမှာအဓိကပါဝင်တဲ့ dressing ကဘာလဲဆိုတော့ carbon ဖြစ်တယ် A large amount of chemical energy is stored in the fossil fuel. အဲ့ဒီရုပ်ကျွင်းလောင်စာတွေထဲမှာဘာတွေကိုအများကြီးတူလောင်ထားလဲဆိုတော့ဓာတုစွမ်းအင်အမြောက်အများကိုတူလောင်ထားတယ် This store chemical energy အဲ့ဒီတူလောင်ထားတဲ့ဓာတုစွမ်းအင်ကis converted into ကူးပြောင်းလိုက်ခြင်းခံရ various other forms of energy တခြားစွမ်းအင်အသွင်အမျိုးမျိုးကိုပြောင်းလဲခြင်းခံလိုက်ရတယ်ဘယ်လိုဟာတွေလဲ such as heat အပူထွက်တယ် light အလင်းထွက်တယ် and mechanical energy ဆက်စွမ်းအင်တွေထွက်တယ် fossil fuels are excellent sources of energy ရုပ်ကျွင်းလောင်စာတွေကအကောင်းဆုံးစွမ်းအင်လိုဖြစ်နေတယ် for our transportation needs ငါတို့ရဲ့သယ်ယူပို့ဆောင်မှုလိုအပ်ချက်အတွက်သူကအကောင်းဆုံးဖြစ်မော်တော်ကားတွေဆိုတာလည်းဓာတ်ဆီပဲထည့်လက်စစ်ကားဆိုတာနည်းနည်းပါးပါးပဲရှိ fossil fuels တွေကအရန်အရေးကြီးနေ For example ဥပမာအနေနဲ့ပြောရရင် the fossil fuel industry ရုပ်ကျွင်းလောင်စာထုတ်လုပ်တဲ့လုပ်ငန်းတွေက extracts ထုတ်ယူတယ် crude oil from the ground ရေကြီးတဲ့ကနေရေနံစိမ်းတွေကိုထုတ်ယူတယ် and converts it to gasoline အဲ့ဒါကိုဓာတ်ဆီဖြစ်အောင်လုပ်တယ် fossil fuel liquids ရုပ်ကျွင်းလောင်စာရည်တွေရေနံပေါ့ also are refined ပြန်လည်ပြီးတော့ပြုပြင်တယ်ဘာလုပ်ဖို့လဲထုတ်ယူတယ်ပေါ့ into petrochemical products ရေနံဓာတုထုတ်ကုန်တွေထုတ်တယ် There are uses အဲ့ဒါတွေကိုသုံးတယ်ဘာမှသုံးလဲ ingredients အရေးကြီးပါဝင်ပစ္စည်းအဖြစ်နဲ့ထည့်သုံးတယ် In the manufacture of literally hundreds of products ရာနဲ့ချီတဲ့ထုတ်ကုန်တွေထုတ်တဲ့နေရာမှာအရေးကြီးတဲ့ပါဝင်ပစ္စည်းအဖြစ်နဲ့သုံးတယ်ဘာတွေလဲ from plastics plastic ကနေစပြီးတော့ polyurethane ဆိုတာကဖော်တုံးအတုလိုမျိုးတွေပြီးတော့ plastic coating တွေနောက်တုပ်ဆေးတွေမှာလည်းသူကထည့်သုံးတယ် solvents ဖြိုရည်တွေတုပ်ဆေးရည်နောက်ဒီလိုနံရံတွေပါတုပ်ဖို့တစ်သားတွေတုပ်ဖို့အဲ့လိုပစ္စည်းတွေမှာသုံးတယ် Coal is formed in a way similar to the other fossil fuels ကြောင်မီးသွေးကလည်းတခြားရုပ်ကျွင်းလောင်စာတွေလိုပဲဖွဲ့စည်းတယ် Though it goes through a different process called qualification ကြောင်မီးသွေးဖြစ်တဲ့ process It is made of decomposed plant matter ဆွေးမြေ့နေတဲ့သစ်ပင်တွေသစ်ပင်အဆွေးမြေ့တွေကနေပြီးတော့ in conditions of high temperature and pressure အပူချိန်မြင့်မြင့်ဖိအားမြင့်မြင့်ပေးထားတယ် and it takes a relatively shorter amount of time to form အချိန်ကတော့ရေနံဖြစ်ဖို့လောက်မကြာဘူး Natural gas is another major source of the energy in our country ကျွန်တော်တို့ရဲ့တိုင်းပြည်မှာလို့ပြောတာပဲသဘာဝဓာတ်ငွေ့ကလည်းအခြားအဓိကစွမ်းအင်လောင်စာပင်တစ်ခုဖြစ်တယ် Oil and gas fields had been found some places on the earth ကမ္ဘာကြီးရဲ့နေရာတော်တော်များများမှာရေနံစိမ်းထွက်ရှိတဲ့နေရာတွေသဘာဝဓာတ်ငွေ့ထွက်ရှိတဲ့နေရာတွေတွေ့ရှိပြီးဖြစ်တယ် These fields always contain some gases အဲ့ဒီရေနံနဲ့သဘာဝဓာတ်ငွေ့တွေ့တဲ့နေရာတွေမှာတခြား gas တွေလည်းတွေ့တယ် But this natural gas methane does not take nearly as long to form ဒါပေမဲ့လို့အဲ့ဒီသဘာဝဓာတ်ငွေ့ဖြစ်တဲ့ methane ပေါ့ does not take nearly as long to form သူကတော့ဖြစ်ပေါ်ဖို့အချိန်တအားမလိုဘူး Natural gases also found in independent deposits within the ground as well as from other sources too သဘာဝဓာတ်ငွေ့ကိုတခြားလောင်စာတွေနဲ့ရောပြီးတော့လဲတွေ့နိုင်တယ်တီးခြားလဲတွေ့နိုင် Methane is a common gas methane ကသဘာဝဓာတ်ငွေ့တစ်မျိုး found in swamps ရွှံ့ညွန်တွေထဲမှာတွေ့နိုင်တယ် and is also the byproduct of animals digestive system တိရစ္ဆာန်တွေရဲ့အစာချေစနစ်ကထွက်လာတဲ့အငွေ့တွေမှာလေ
methane gas တွေတွေ့ရတယ် fossil fuel examples ရုပ်ကြွင်းလောင်စာတွေထဲမှာဘာတွေပါလဲဆိုတော့ coal ကြောင်မီးသွေးပါတယ် oil ရေနံစိမ်းပါတယ် natural gas သဘာဝဓာတ်ငွေ့တွေပါတယ် kerosene ရေနံဆီပါတယ် propane ပါတယ်Ritual Physics Chapter 4 Section 3ရဲ့ဒုတိယပိုင်းဖြစ်တဲ့ Nuclear Energy Nuclear စွမ်းအင်ရဲ့အကြောင်းကိုလေ့လာပါမယ် Nuclear Energy is non-renewable Nuclear စွမ်းအင်ဆိုတာပြန်ဖြည့်လို့မရဘူးအသက်မဖြစ်နိုင် As the uranium fuels use ဘာကြောင့်ပြန်မဖြည့်နိုင်တယ်လဲဆိုတော့ the uranium fuels use အသုံးပြုတဲ့ uranium လောင်စာတွေက are consumed သုံးပြလိုက်တယ် in the nuclear fission reaction nuclear fission reaction ဖြစ်တဲ့အခါမှာ uranium တွေကကုန်ဆုံးသွားတယ် and hence ဒါကြောင့်မလို့ are non replenishable သူ့အပြန်ပြည့်အောင်လုပ်လို့မရဘူး nuclear fission reaction ဆိုတာက uranium ကြီးရှိတယ်အဲ့ဒါကို energy ရှိတဲ့ neutron တစ်လုံးကလာဝင်တိုက်တယ်ဒါက uranium ကြီးဆိုတော့အဲ့ဒီ uranium ကြီးကအလတ်စား nucleus နှစ်ခုအဖြစ်ကိုကွဲထွက်သွားတယ်ပြီးတော့ဘာတွေထွက်သေးသလဲဆိုတော့ neutron အသစ်3လုံးထွက်တယ်3လုံးထွက်တယ်ဒီဟာကြီးက uranium ပြန်မဖြစ်တော့ပြီးတော့ဒီထွက်လာတဲ့ neutron 3လုံးကကျန်တဲ့ uranium တွေကိုထပ်တိုက်မယ်ထပ်ကွဲမယ်ပြီးရင် neutron တွေထပ်ထွက်မယ်ဒီကွဲတဲ့ nucleus အသစ်တွေဖြစ်လာမယ် neutron တွေထွက်မယ်ထွက်ပြီးတော့တိုက်မယ်တိုက်တဲ့ကောင်ပျောက်သွားမယ်အသစ်ထပ်ထွက်မယ် energy တွေထွက်မယ်ဒီ uranium ကြီးကတော့ပြန်မရတော့ fission reaction လို့ခေါ်တယ် fission ဆိုတဲ့အဓိပ္ပာယ်က nuclear ကွဲခြင်းလို့ခေါ်တယ် nucleus အကြီးကြီးကအလတ်စားနှစ်ခုဖြစ်ကိုကွဲသွားတယ် energy ထွက်တယ်သုံးလိုက်တဲ့ uranium ကလည်း uranium ဘဝမရှိတော့ပျောက်သွားပြီ uranium ပြန်မရနိုင်ဘူးနောက်တစ်ပိုင်းကလည်း uranium ကသတ္တုဖြစ်တဲ့အတွက်ကြောင့်မလို့ဒီအောက်ထဲကနေတူးဖော်ရရှိတယ်ထပ်ပြီးတော့အသစ်မဖြစ်ဘူးဖြစ်ရင်လည်းသုံးသလောက်အများကြီးမရလားဒါကြောင့်မို့လို့ non-renewable လို့ပြောတယ် nevertheless ဘာပဲဖြစ်ဖြစ် nuclear energy has many uses nuclear energy မှာအသုံးချမှုတွေအများကြီးရှိတယ် many uses nuclear reaction ကိုသုံးရတာအများကြီးရှိတယ် energy produced in a nuclear reactor nuclear ဓာတ်ပေါင်းဖို့ကထွက်လာတဲ့စွမ်းအင် nuclear reaction ကထွက်တာတော့အပူစွမ်းအင်ပဲ can be harnessed အဲ့ဒီထွက်လာတဲ့စွမ်းအင်ကိုထိန်းချုပ်အသုံးပြုနိုင်တယ် to produce electricity လျှပ်စစ်ထုတ်ဖို့အတွက် nuclear energy is also being used to power submarines and ships nuclear reaction ကထွက်လာတဲ့ nuclear စွမ်းအင်ကိုရေငုပ်သင်္ဘောတွေကိုမောင်းနှင်ဖို့အတွက်ဓာတ်ဆီအစားလောင်စာအဖြစ်နဲ့သုံးလို့ရတယ် vessel driven by nuclear energy nuclear စွမ်းအင်သုံးတဲ့သင်္ဘောကြီးတွေရေငုပ်သင်္ဘောကြီးတွေက can sail for long periods without having to refuel ထပ်ပြီးတော့စွမ်းအင်ထပ်ဖြည့်เสียမလို့ဘူးဥပမာ uranium ဆိုရင်သူ့ရဲ့ half life ကနှစ်သန်း900လောက်ရှိတယ်ဆိုလိုချင်တဲ့အဓိပ္ပာယ်ကထည့်ထားတဲ့ uranium ရဲ့တဝက်ကုန်သွားဖို့ကြာတဲ့အချိန်ကနှစ်သန်းပေါင်း900 uranium 235ပေါ့နော် uranium မှာလည်းတခြားဟာတွေရှိသေးတယ်တစ်ခုနဲ့တစ်ခုနဲ့ကမတူဘူးတတ်တယ် uranium 235ဆိုရင်နှစ်သန်းပေါင်း900လဲတဲ့အချိန်မဟုတ်ဘူးအဲ့လောက်ကြာမှတဝက်ပဲကုန်မှာကန့်ကပ်ပြီးတော့ဓာတ်ဆီသွားပြီးတော့ဖြည့်နေရတာမျိုးမလို့ radioisotopes obtained as byproducts အဲ့ဒီ nuclear reaction ဖြစ်တဲ့အခါမှာထွက်လာတဲ့ nuclide တွေက radioisotope တွေ in nuclear reactions ဒီ nuclear reaction ကထွက်လာတဲ့ nucleus တွေကိုယ်တိုင်ကိုက radioisotope တွေ radioisotope ဆိုတာကသူတို့စီကနေ alpha ထွက်နိုင်တယ် beta ထွက်နိုင်တယ် gamma ထွက်နိုင်တယ် are used in medicine ဆေးကုသရေးဆေးပညာမှာသုံးတယ်စိုက်ပျိုးရေးမှာသုံးတယ် and research သုတေသနမှာသုံးဥပမာဓာတ်ကင်တယ်
ဓာတ်ကင်နေဆိုရင်သူက gamma ray ကိုသုံးတယ်လေ beta ray ထွက်ရင်လည်းပဲနောက်တစ်ဆင့်က gamma ထပ်ထွက်မယ်ဒါလည်းသုံးလို့ရ exercise 4.3 မှာတော့ what are the main characteristics of fossil fuels လို့မေးထားတယ်ဒီမိကုန်းကိုတိတိကျကျဖြေဖို့စာတိတိကျကျကြီးစာအုပ်ထဲမှာမရှိဘူးတွေ့တဲ့ချက်ကလေးတွေရေးရတယ်တယောက်နဲ့တယောက်နဲ့တူချင်မှတူမယ် fossil fuels are coal oil and natural gas fossil fuel လို့ပြောရင်ဒါတွေပေါ့တောင်မီးသွေးတို့ရေနံတို့သဘာဝဓာတ်ငွေတို့ဖြစ်တယ် carbon is the main constituent of fossil fuel အဲ့ဒါကတော့အရေးကြီးတဲ့ချက်ပါ fossil fuel လို့ပြောရင်သူ့ထဲမှာကာဗွန်ရှိရတယ် a large amount of chemical energy is stored in the fossil fuels fossil fuel ထဲမှာဓာတုစွမ်းအင်တွေအများကြီးသို့လောင်ထားတယ် fossil fuels were formed within the earth ကမ္ဘာမြေကြီးရဲ့အတွင်းမှာသူတို့ကဖြစ်ပေါ်လာတယ် from dead plants and animals ပေဆုံးပျက်စီးသွားတဲ့အပင်တွေဒရိတ်ဆန်တွေကနေဖြစ်လာတယ်ဘယ်တော့မှသိခဲ့တာလဲ over millions of years လွန်ခဲ့တဲ့နှစ်သန်းပေါင်းများစွာတုန်းက